အားလုံးပဲမင်္ဂလာပါဒီနေ့မှာကျတော့ကော်ဖီခါရမယ်မခီအတိုးလေးကိုလုပ်ပြမှာဖြစ်ပါတယ်ဒီကော်ဖီကကျတော့ဘောနော်တအားချိုတာမကြိုက်ဘူးဆိုတဲ့အတွက်အဆင်ပြေပါတယ်ရှင်ခါတိုင်းလိုပဲ2 shot ကိုမှအရေးရကျတော့90 ml နဲ့ကဖဲအရေးကိုစစ်ထားပါမယ်ရှင်ပြီးလို့ရှိရင်တော့ဒီဟာအတွက်ပေါ့နော်ဒီဟာကျတော့ခွက်ကြီးလုံးမှာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်2 shot နဲ့90 ml ဖြစ်ပါတယ်ပြီးလို့ရှိရင်ကော်ဖီလုပ်ဖို့အတွက်နှုတ်မြုပ်အရင်ထောင်းပေးရပါမယ်ဒါကျတော့နှုတ်အမြုပ်ကကျတော့ထောင်းရင်ပို့ပြီးတော့လှပြီးတော့မှကြာအရင်မပြောဘူးเนาะဟိုစက်နဲ့ကြိတ်ထားတဲ့ဟာတွေဆိုရင်သူကကျတော့အရင်ပြုံမြန်ပြီးတော့သူအမြုပ်လေးတော့ထင်မလားပေါ့เนาะထောင်းပြီးတော့လို့ရှိရင်ဒါကိုရေကိတာတဲ့ခဏထည့်ထားပါမယ်ပြီးတော့ဝနီလာဒါကျတော့ဝနီလာပေါ့နော်30 ml ဖြစ်ပါတယ်ဒါအချိုပုံမှန်ပါဒါအချိုလေးကြိုက်တဲ့လူတွေအတွက်ကျတော့40 ml ထိထည့်လို့ရပါတယ်ပြီးလို့ရှိရင်တော့နှုတ်အစိမ်းကို120 ml ထိထည့်ပါမယ်ပြီးလို့ရှိရင်တော့အိမ်နှစ်ခုကိုပေါ့နော်ခွက်သေးကိုရောထည့်ပြီးဒီချာလေးရောတော့အောင်ပေါ့နော်မွေးပေးရမှာဖြစ်ပါတယ်ရှင်မွေရပါမယ်ဒီမွေပြီးသွားတဲ့အခါမှာကျတော့ရေခေးကိုပေါ့နော်ခွက်မပြည့်တပြည့်လေးထည့်ရပါမယ်ဘာဖြစ်လို့လဲဆိုလို့ရှင်တော့ခုနကထောင်းထားတဲ့နှုတ်အမြုပ်ထည့်ရမှာမလို့ခွက်အပြည့်ထည့်လို့မရပါဘူးရှင်အားရကိုမပြည့်တပြည့်လေးထည့်ထားရေခေးကိုမပြည့်တပြည့်လေးထည့်ထားပါမယ်ပေါ့နော်ပြီးလို့ရှင်တော့ခုနကလှုပ်ထားတဲ့ coffee 2 shot 90 ml ကိုပေါ်ကနေလောင်းချလိုက်ပါမယ်ပြီးလို့ရှိရင်တော့ခုနကတော့ထောင်းထားတဲ့နှုတ်အမြုပ်ကိုအပေါ်မှာထည့်ပြီးတော့လက်စင်ပေးရပါမယ်ရှင်ဒါအနှုတ်မြုပ်လေးထည့်ပြီးတော့ပြီးဆိုလို့ရှိရင်တော့အပေါ်ကနေအချိုးတက်ရအောင်ခလမဲအောင်လေးကိုအပေါ်နဲ့ဆွေးပေးရမှာပေါ့နော်ဒါလူခါမှာထားဖြစ်တဲ့ကြောင့်မြန်မြန်လေးလုပ်ရတဲ့ပေါ့နော်ဒါကြတော့အလွေဆုံးနီးနဲ့ပဲဆွဲလိုက်ပါမယ်ရှင်။အင်းချောင်းကိုနှစ်ခါလောက်ပတ်လေးဆွဲပြီးတော့ပြီဆိုလို့ရှိရင်ဒါလေးကိုအဖုံးလေးပိတ်လိုက်ပါမယ်ရှင်။ပြီးလို့ရှိရင်တော့ဂိုင်လို့အဆင်ပြေအောင်ပေါ့နော်။တီရှူလေးနဲ့ချီပေးလိုက်ပါမယ်ရှင်။ကဲခုကြတော့အလုံးပြီးတော့ပါပြီ။အလုံးပဲဘိုင်ပါနောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ်ရှင်။ Okay.